နာဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့မြို့သာစက်မှုဆုံးကုတ်ကင်းဆက်ယူတဲ့ဓမြဝင်တိုင်းတို့ငွေကျပ်300နဲ့ကားတစ်စီးပါသွားတဲ့ကြောင့်ဖော်ပြပေးပါမယ်။မန်လေးတိုင်းငန်းစုံမြို့နယ်မန်လေးမြို့သာစက်မှုဆုံးဥယျာဉ်မြို့တော်စီမံကိန်းတွေကမြန်မာတင်းဝမ်ကုတ်ကင်းဆက်ယူတွင်ကိုလက်နက်ကင်ဆောင်ထားတဲ့သူတွေဝင်ရောက်လာပြီးတော့ဓမြတိုက်မှုဖြစ်သွားခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်ကတော့ဒီနေ့အောက်တိုဘာလ5ရက်နေ့မနက်အစောပိုင်း9နာရီတောင်မှာစစ်ရုံတွင်ကိုလက်နက်ကင်ဆောင်ထားတဲ့အမည်မသိအမျိုးသား9ယောက်ရောက်လာပြီးတော့လက်နက်ပြချိန်ချောက်ကဝန်ထမ်းတွေကိုလာစားပေးဖို့တင်ထားတဲ့ငွေသားသိန်း300နဲ့အတူကားတစ်စီးကိုပါယူဆောင်သွားလိုက်လို့သိရပါတယ်။ဆိုင်ကယ်က3စီးနဲ့စစ်ရုံကိုရောက်လာတယ်။သူတို့မှလက်နက်ကအတူ2လက်အရှိတလက်ပါတယ်။ဝန်ထမ်းတွေရှိပေမဲ့သူတို့ကလက်နက်နဲ့ဆိုတော့ဘယ်သူမှမလုပ်ရဲပါဘူး။ပတ်စံတွေကဝန်ထမ်းတွေကိုလာစားပေးမယ်ငွေတွေပေါ့။ကားကလည်းစစ်ရုံပိုင်းနဲ့ကားပါပဲ။လူတွေကတော့ပြစ်ခတ်တာမရှိဘူး။အခုတော့ဒီအချိန်ကြီးပဲသိရသေးတယ်လို့စက်ရုံနဲ့နေဆက်သူငန်းစွန်ဒေတာကန်ကဆိုပါတယ်။စက်ရုံတွင်ဓမြတိုက်မှုဖြစ်ပွားပြီးတဲ့နောက်မှာနှုံကြွေးတက်ဖို့ရင်ရောက်ရှိလာပြီးစစ်စင်မင်းမြန်းတာတွေပြုလုပ်ခဲ့တယ်လို့ဓမြတိုက်တဲ့သူတွေကိုလက်လံရှာဖွေခဲ့ပေမဲ့အခုချိန်ထိတော့ဖမ်းဆီးရမယ့်ခြင်းမရှိသေးဘူးလို့သိရပါတယ်။အခုဓမြအတိုက်ခံရတဲ့ဒင်းမန်ကုတ်ကီစက်ရုံကတော့တရုတ်မြန်မာဖက်ဆက်ဆောင်ရွက်နေတဲ့လုပ်ငန်းတစ်ခုဖြစ်တယ်လို့သိရပါတယ်။ဂျွန်လ19ရက်နေ့ညနေ4နာရီခွဲလောက်ကလည်းစကိုင်းမြို့ဗမေတန်းရပ်ကွက်မှာရှိတဲ့ကံမောဆောက်ဖန်တင်မှာဓမြအတိုက်ခံရပြီးငွေကျပ်သိန်း300ကျော်ပါသွားမှုရှိခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့မတ်လ13ရက်နေ့တုန်းကလည်းစကိုင်းတိုင်းမိုးရွာမြို့ယုံကြည်ရပ်ကွက်ဗိုလ်ချုပ်လမ်းမှာရှိတဲ့အစိုးရပိုင်အင်ဝါပန်ကဗန်မန်နေဂျာအမျိုးသမီးအဖမ်းခံရတဲ့အပြင်ငွေကျပ်သိန်း300ဓမြအတိုက်ခံခဲ့ရပါသေးတယ်။ဆက်လက်ပြီးတော့လာရှိုးတိုင်ပွဲလွန်မှာမြေကွက်ရောင်းချသူများလာပြီးမဲ့ဝယ်ယူသူမရှိဖြစ်နေတဲ့အကြောင်းဖော်ပြပေးပါမယ်။လာရှိုးမှာမြို့သိမ်းတိုက်ပွဲအလွန်ကာလမှာမြေကွက်ရောင်းချသူပေါ်များပြီးတော့မြေစည်းတွေကြပြီးဝယ်ယူတဲ့သူမရှိတော့ဖြစ်နေတယ်လို့မြေပွဲစားလောက်ကိုင်းနေသူလာရှိုးဒေသခံကဆိုပါတယ်။တိုက်ပွဲကြောင့်နေရက်ပြန်မလာရဲသေးတဲ့ဒေသခံလူတွေဟာသူတို့ပိုင်ဆိုင်တဲ့အိုးအိမ်နဲ့ချက်မြေတွေကိုအနှိမ့်ဆုံးစင်းနဲ့ရောင်းချနေကြပြီးမဲ့ဝယ်သူမရှိတော့ရှာနေတယ်လို့ဆိုပါတယ်။ကျွန်တော်စီမြေကွက်ရောင်းချင်လို့ချိန်လာတဲ့သူတွေအများကြီးပဲအိမ်ခြံတွေကိုရောင်းချင်ကြတဲ့သူတွေကိုဘိုင်းနာစီဆိုပြီးအနှိမ့်ဆုံးစည်းထိထားပြီးတော့ရောင်းလာကြတယ်။ခတ်တာကဒီတိုက်ပွဲကာလတွေဘယ်သူမှမဝယ်ကြဘူး။အရင်ကသိန်းထောင်ကြီးတန်တဲ့မြေကွက်ဒေတာအခုရာကနန်းပြည်အောင်လေရောင်းထွက်ဖို့မလွယ်ဘူးလို့မြေပွဲစားကဆိုပါတယ်။တိုက်ပွဲမဖြစ်ခင်ကရောင်းဖို့အကွက်တွေရိုက်ထားတဲ့မြေကွက်တွေဟာမေဟန်တာပုံ68မြို့ဆောင်ဟိုပိတ်နဲ့အထက်မအိုင်ဒီဘက်မှသာအများဆုံးတွေ့ရပြီးတော့လက်ရှိမှာတော့မြို့ရင်းပေါ်ကမြေကွက်အပြင်အင်းချမ်းမြေတွေကိုပါရောင်းချလာနေတယ်လို့နောက်ထပ်ဒေသခံမြို့သားကဆိုပါတယ်။လာရှိုးကတော့အရင်ကစီးပွားရေးသမားတွေတထေးတွေမြေကွက်ရှောင်ရကြတဲ့နေရာဆိုရင်လည်းမမှားဘူး။အဲ့ဒီတုန်းကတော့မြို့ပြင်စေတောင်ရာနဲ့ချီထောင်နဲ့ချီရှိနေပြီးအခုတိုက်ပွဲပြီးတော့မြို့ရဲကအိမ်တွေခြံတွေလည်းရောင်းလာကြတယ်။ဒီကိုကဘက်ကပြန်လဲထူထောင်ရေးကာလမှာမြေအယောင်းဝယ်တွေမလုပ်ခိုင်းသေးဘူးအလားတူကိုကတ်တက်ထိန်းချုပ်ထားတဲ့ကွမ်းလုံသိန်းတွေချင်းရွှေဟောလောက်ကန်ဘက်တွေမှာလည်းမြေနဲ့ပတ်သက်တဲ့အယောင်းဝယ်တွေမလုပ်ကြဘူးနဲ့လုံရင်လည်းတရားမဝင်သေးတဲ့ကြောင့်ညွှန်ကြားထားတယ်လို့ကွမ်းလုံမြို့နယ်မြို့သားကဆိုပါတယ်။လာရှိုးမြို့အတွင်းကမြေအယောင်းဝယ်နဲ့ပတ်သက်ပြီးကိုကတ်တက် MND ဘက်ကသတ်မှတ်ထားတဲ့တရားဝင်သတ်မှတ်ဈေးတွေကိုရရှိဖို့လက်ရှိပြန်လဲထူထောင်ရေးမှာတောင်းယူထားတဲ့ပြန်ချရေးတောင်းအကန့်ကိုမြင်းမြတ်ပေမဲ့အသေးစိတ်မသိဘူးလို့ဆိုပါတယ်။စစ်ကောင်စီကအရှင်းမြောင်တိုင်းစစ်ဌာနချုပ်တည်ရှိတဲ့လာရှိုးမြို့ကိုလက်လွတ်ခဲ့ရပြီးတဲ့နောက်စက်တင်ဘာလနဲ့အောက်တိုဘာလစံပိုင်းအတွင်းလင်းရင်နဲ့ဘုံ14ကျိန်တပ်မင်းကျဲချတိုက်ခိုက်တာကြောင့်တင်းဆောင်သူအရက်သားရှိဦးနဲ့ဒဏ်ရာရသူ55ဦးတည်ရှိလာပါတယ်။အောက်တိုဘာ4ရက်မနက်အစောပိုင်းမှာလာရှိုးမြို့ကို၄ကျိန်တည်တည်လင်းရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့ဒေသခံတို့ထိခိုက်ဒဏ်ရာရရှိခဲ့ကတရုတ်ပုံကြောင့်အပြင်လင်းရင်အဆောက်အအုံနဲ့ထိခိုက်ပျက်စီးခဲ့ပါတယ်။ဆက်လက်ပြီးတော့ထိုင်းဒီဘတ်ချောက်တန်းစုကို၄ကျိန်စက်တိုင်းမြမလုတ်သားတွေကစကူတဲ့အကြောင်းဖော်ပြပေးပါမယ်။ထိုင်းဆိုရဒီအမြင့်ဆုံးစုဘတ်ချောက်တန်းကို၄ကျိန်စက်တိုင်းမြမလုတ်သားတွေကစကူရရှိခဲ့တဲ့အကြောင်းထိုင်းရမြန်မာရှေ့ပြောင်းလုတ်သားတွေကိုပူညီဆောင်ရွက်ပေးနေတဲ့ကိုရမင်းကဆိုပါတယ်။ဩဂလ16ရက်စက်တင်ဘာ1ရက်စက်တင်ဘာ16ရက်နဲ့အော်တိုဝါလ1ရက်ထွက်ရှိတဲ့အမြင့်ဆုံးထိုင်းထီကို၄ကျိန်စက်တိုင်းမြမရှေ့ပြောင်းလုတ်သားတွေကပဲစကူရရှိခဲ့တာဖြစ်ပါတယ်။အော်တိုဘာ1ရက်ကနေထွက်ရှိတဲ့ဘတ်6တန်းစုကိုတော့ထိုင်းရမြန်မာရှေ့ပြောင်းလုပ်သားဇနီးမောင်နှံနှစ်ဦးကစုကူခဲ့ပါတယ်။သူတို့ဇနီးမောင်နှံကတော့ထိုင်းနိုင်ငံဘန်ကောက်မြို့ဖလန်းဆောင်တဲ့မြန်မာရှိတဲ့စစ်ရုံတစ်ခုမှာအလုပ်လုပ်ကင်နေကြသူတွေဖြစ်ပြီးတော့ထိုင်းနိုင်ငံကိုရွှေ့ပြောင်းဝင်ရောက်အလုပ်လုပ်ကင်နေတာဟာ19နှစ်ကျော်ရှိပြီလို့သိရပါတယ်။ကန်တိုးရှင်ဇနီးမောင်နှံနှစ်ဦးကစွန့်ဝင်ထုတ်ရေးကိစ္စနဲ့ပတ်သက်ပြီးထိုင်းရမြန်မာလုပ်သားအရေးကူညီဆောင်ရွက်ပေးနေတဲ့ MHAC မဟာမိတ်အဖွဲ့ထံကိုရမင်းထံကိုအကူအညီတောင်းခံခဲ့တာကြောင့်ရုံးအဖွဲ့ကအောက်တိုဘာ3ရက်မှာနေချင်းပြီးစွန့်ဝင်ထုတ်ပေးခဲ့တဲ့ကြောင့်အဖွဲ့ကဦးဆောင်သူကိုရမင်းကဆိုပါတယ် MHAC မဟာမိတ်အဖွဲ့အနေနဲ့ထိုင်းဆိုရထီရဲ့အမြင့်ဆုံးဘတ်6တန်းစုပေါက်တဲ့ထိုင်းရောက်မြန်မာအလုပ်သားတွေကိုအခုချိန်ပါဝင်စွန့်ဝင်ထုတ်ယူရမှာလိုက်ပါကူညီဆောင်ရွက်မှုပေါင်း50လေးဦးရှိပြီလို့အဖွဲ့ထံကလည်းသိရပါတယ်။
ဆက်လက်ပြီးတော့ချင်းမိုင်မြို့မှာဒုတိယကျင်းရေကြီးမှုထံကိုထပ်မံရင်ဆိုင်နေရတဲ့အကြောင်းဖော်ပြပေးပါမယ်။ထိုင်းနိုင်ငံချင်းမိုင်မြို့မှာဒုတိယကျင်းရေစတင်ကျင်းပြီးတော့ဒီတစ်ခေါက်ရေကြီးမှုကပထမကျင်းတဲ့အခြေအနေပိုဆိုးနိုင်တယ်လို့ချင်းမိုင်စစ်မြောင်းနဲ့တူးမြောင်းဌာနကအော်ဘတ်300မှာတရိပ်ပေးပါတယ်။စစ်တပ်23လီကနေ27ချောင်းတွင်ချင်းမိုင်မှာမိုးတက်ထန်စွာရွာသွန်းခဲ့တာကြောင့်300ကျ
မနက်3နာရီမှာတရရိပ်ပြန်တိုက်ခဲ့တာကြောင့်ဒုတိယအကြိမ်ရေကြီးမှုတန်ကိုချင်းမိုင်နေထိုင်သူတွေထပ်မံရင်ဆိုင်နေရတာပါ။ချင်းမိုင်မြို့မဲပေးမြေကန်နေနေထိုင်သူတွေကိုပစ္စည်းတွေအမြင့်ပိုင်းကိုရွှေ့ထားဖို့တပ်ဆိုင်ရာကအောက်တိုဘာ3ရက်ကတရိပ်ပြေညွှန်ဆိုပါတယ်။အောက်တိုဘာ4ရက်ညနေ3နာရီမှာတော့နရက်တရာအနီးမဲပေးမြေကိုတိုက်ထွာကြရစွန့်ရည်ရေမှတ်တမ်း 4.96 မီတာအထိရောက်ရှိနေတာဖြစ်ပါတယ်။အောက်တိုဘာ5ရက်မနက်တနာရီမှာတော့ချင်းမိုင်မှာမဲပေးမြေရာစွန့်ရည်ရေမှတ် 5.23 မီတာအထိရောက်ရှိနိုင်တယ်လို့ချင်းမိုင်ဆင်မြောင်ဦးစီးဌာနကဆိုပါတယ်။ချင်းမိုင်ချမ်းကလိုင်ရပ်ကွက်နေထိုင်သူတယောက်ကတော့အနက်ဆုံးနေရာဆိုရင်ခါလောက်အထိရောက်နေပြီ။ခါလောက်အထိဆိုတာကျွန်တော်တို့အဆောင်ပတ်ဝန်းကျင်ပေါ့။ပင်းမြင့်နဲ့မီတာ100-200လောက်အကွာမှာကျွန်တော်တို့အပါတ်မန့်ရှိတယ်။ကျွန်တော်ခါတွဲလောက်ရှိပြီးရေကတော့ကင်စိမ်းပားတွေလည်းအမြဲတမ်းပတ်ပင်းနေတယ်စစ်သားတွေနဲ့ကျွန်တော်တို့အဆောင်ဆိုရင်အဆောင်ရှိမှရေတွေရောက်တော့အဆောင်ကနေရေလို့တဲ့တွေသွားဖို့ကားအချို့ပို့တွေလုပ်ပေးတယ်။ထမင်းဘူးတွေလည်းလာဝယ်တယ်။အခုစောင့်ကြည့်တာတော့စံချိန်တင်ပို့ဆိုးမယ်လို့ဆိုတယ်။ချင်းမိုင်နဲ့ပတ်သက်တဲ့ page တွေမှာတော့အချိန်နဲ့တပြေးညီတင်ပေးနေတာတွေ့တယ်လို့လည်းဆိုပါတယ်။မဲပင်းမြေကတော့9.23မီတာထိကျော်လွန်ကချင်းမိုင်မြို့မှာတမန်ဝင်စံချိန်တင်ရေးကြီးတာဖြစ်တဲ့ကြောင့်လွန်ခဲ့တဲ့10နှစ်ကျော် 2011 ခုနှစ်ကရေးကြီးမှုကြုံတွေ့ခဲ့ရပေမဲ့အခုရေးကြီးတာကအချိန်နည်းဆိုရကြောင်းမြို့ကနေကဆိုပါတယ်မဲပင်းမြေရေးဆိုရင်မြေမှတ်မြင့်တက်လာမှုကြောင့်မြေပေးရပ်ကွက်တွေဖြစ်တဲ့ဆာရာဖီပါဒတ်ချမ်းကလန်နောင်ဝိုင်းတာလမဲမိုင်းစေးကြီးချင်းမိုင်ညာစီမြက်ထားဘူရာယုံနရက်ဒရာနေဟန်တုံစတဲ့နေရာတော်တော်များများမှာရေတွေဝင်ရောက်နေတယ်လို့အနောက်ပိုင်းရပ်ကွက်တွေမှာလည်းနေနေတဲ့ရေတွေဝင်ရောက်တာကြုံတွေ့ရပါတယ်။ချင်းမိုင်ဟန်တုံမှာနေထိုင်တဲ့မြန်မာတယောက်ကတော့အိမ်ထဲကနေရေတွေရေပိုက်နဲ့ဆုပ်ထုတ်ရတဲ့အခြေအနေတွေဖြစ်တယ်။ဟန်တုံရဲ့ဂျိုင်းအရန်ကြတဲ့ဘက်တွေဆိုရင်အခြေအနေတော်တော်ဆိုးတယ်။အိမ်ထဲကနေဒူးပေါ်လောက်ထိခြံထဲမှာရေဝတ်တယ်။ညီမတို့ရပ်ကွက်ဆိုရင်လည်းဈေးနဲ့နေပြီးမယ်ဈေးကိုသွားလို့ရတဲ့ဘက်ကိုပိတ်ထားတာဆိုတော့သွားလို့မရဘူး။အိမ်ထဲမှာဝယ်ထားတာရှိတော့အိမ်ထဲမှာလည်းချက်ပြုတ်စားတော့ရတာပေါ့။အပြင်သွားဖို့လည်းအဆင်မပြေဘူးလို့ဆိုပါရယ်။ချင်းမိုင်ဒေတာကံမီဒီယာတွေကတော့မဲပေးမြင့်တလျှောက်နဲ့ရပ်ကွက်တရာနေမှာမြည်ရစံချိန်တင်ရေတိုးလာတာကိုအချိန်နဲ့တပြေးညီစောင့်ကြည့်မှတ်တမ်းတင်နေပြီးတော့အစိုးရပိုင်းတာဝန်ရှိတဲ့သူတွေကလည်းပြည်သူတွေကိုအမြင့်ပိုင်းပြောင်းရွှေ့ဖို့တတိပေးချက်ဆက်တိုက်ထုတ်ပြန်နေပါရယ်။ချင်းမိုင်မြို့မှာဒုတိယအကြိမ်မှာစံချိန်တင်ရေးကြီးတာကြောင့်စာသင်ကျောင်းတချို့စားသောက်ဆိုင်တချို့နဲ့ကုမ္ပဏီလုပ်ငန်းတချို့ကိုရင်နာထားရပါရယ်။ရင်းနှီးမြှုပ်နေတဲ့လမ်းမကြီးတချို့ကိုလည်းပိတ်ထားရပြီးတော့ဆိုင်ကယ်နဲ့ကားသွားလို့မရတဲ့နေရာတွေမှာလည်းလှေနဲ့သာသွားရောက်နေရပါတယ်။ဆက်လက်ပြီးတော့မိုးတက်ထန်စွာရွာသွန်းတာကြောင့်ဝဲလေချောင်းရေကြီးတဲ့အကြောင်းဖော်ပြပေးပါမယ်။အောက်တိုဘာ3ရက်ညကမိုးတက်ထန်စွာရွာသွန်းတာကြောင့်ထိုင်းမြန်မာနယ်စပ်ဝဲလေချောင်းရေရှာပြီးတော့နှစ်နိုင်ငံလုံးပျက်စီးဆုံးရှုံးမှုရှိခဲ့တယ်လို့ဆိုင်လုံငန်းရှင်တွေကဆိုပါတယ်။ဝဲလေချောင်းနာရေရှာတာကြောင့်ကရင်ပြည်နယ်များတွေတောင်ဘက်မြန်မာဘက်ဝဲလေမြန်ရွာနဲ့ထိုင်းဘက်ကဖုတ်ဖမြို့နယ်ဝဲလေရွာတို့ကဈေးဆိုင်တွေနေနေတဲ့ရှင်ဝင်ပြီးတော့ပစ္စည်းတွေဆုံးရှုံးတာလို့ဆိုပါတယ်။ရုတ်တရက်ရှင်ဝင်တာကြောင့်ဈေးဆိုင်တွေမှာရောင်းချတဲ့ဆန်ရေခဲတက်တာမော်တော်ကားနဲ့တခြားကုန်ပစ္စည်းတွေဘတ်သိမ်းချပြီးတော့ပျက်စီးဆုံးရှုံးခဲ့တယ်လို့လုပ်ငန်းရှင်တွေကဆိုပါတယ်။မြန်မာဘက်ခြံချောင်းနာမှာရှိတဲ့ဈေးဆိုင်တွေနေတဲ့ချို့လည်းရင်းနှီးမြှုပ်ခဲ့တယ်လို့သိရပါတယ်။